ဆိုင်ရဝိတာလီယာနည်းနည်းတော့စင်နေသည်လားမိကလေးတွေ girls တွေလို့လို့ရှိရင်ချီရေးပြောမယ်အလှပြင်မယ်မုတ်စားမယ်အမုတ်တွေတော့အရင်စားမိစင်ငမ်းမယ်ဆိုင်စားလို့ကောင်းတယ်ဘာလဲပေါ့သူဒီဆိုင်မှာဆိုအရင်ကြိုက်တာရှိရဲ့ဒီ mobile application နဲ့မှာ AI ထည့်ပြီးတော့ဗောနော်ရှင်းဖြစ်တာများတယ်ဖြစ်သွားရင်အဲ့တော့ discount လေးတွေရတာဆိုတော့လေဒီနောက်ပိုင်းတော့ cash မကင်ကြတော့တော်တော်များများဒီ application နဲ့ပဲသွားများတယ်အေးတကယ်ချင်းဟဲ့ cash မပါလာဘူးလောလောဆယ်ဒီမှာနည်းနည်းကျန်တော့ဥမာ3ယောက်သွားရင်3နဲ့ဆိုင်မဟုတ်ကြဘူးအော်3ယောက်သွားရင်4နဲ့ဆိုင်အဲ့အဲ့နဲ့ဆင်ပြေနော်အဲ့ဒါနဲ့ဆင်ပြေဆိုင်လိုက်အခုမဆိုင်တော့ဘူးတကယ်ဟို many point ရှိရစ်ဒီကတော့အေးတငယ်ချင်းတွေနဲ့ Gas Gate ကိုရောက်နေတာပေါ့နော်။ထိန်းထားတငယ်ချင်းမျိုးကထုံးစံနဲ့နောက်ကျနေ။အဲ့ဒီအတွက်ကြောင့်မို့အရင်ဆောင်နေရတာပေါ့နော်။ရောင်းနေကြပြီတော့နည်းနည်းနောက်ကျတော့အာ။ဟဲ့ဘိုက်စာနေနေမှာပါမာတာတကယ်။မာတာ။ဟဲ့ဟိုတကူကူတော့မာလေးနေရောက်နေရဟောအစိုးရတဲ့။စကားမလိုက်မခေါ်လိုက်မနဲ့။မောင်လေးမှာမေး။ရရဗမ်းစာလေးတယ်နော်။ရရ first name နဲ့ဗမ်းစာလေး။ကောင်းပါလေမာလေးမေမာလာဖရန်ဝိုင်းစီရဲ့ပြီးတော့စပိုက်စီတို့ရနေလို့လေနော်အဲ့ဒီတူနာဆန်ဒွိချ်လေးစားတာဆန်အစဒါလေးပဲပြေးဘိုက်စားနေဟိုတော့မာလေးရောအဲ့ဒါရချာနေပြီဆောင်းစားကြအောင်ဟုတ်ပါဘူးမမထားခိုင်းမစားချင်နေဟာဆက်မလိုက်တော့ဆက်နေတော့ဖိုင်လေးလေးစတော့ဘေးလေးစောမေးတီတော့ဘေးမမစတော့ဘယ်ရီဟာလေမာတာမစုံသေးဘူးခဲ့နေတော့ဟုတ်လိုင်းထည့်ရိုက်မယ်လေအင်ဂျယ်ကိုလည်းစောင့်အောင်ပါစတော့ဘယ်ရီခဏမချာဆိုရအောင် Thank you ဒရုန်းနည်းနည်းလောက်ကျသွားအလှလေးပြင်နေလို့အာလိုင်းချင်းဟုတ်ကဲ့လာပါပြီပေါ်တော့မူပြောပါအောင်နောက်ကြရအကြောင်းလေး sorry ပါနည်းနည်းလေးကြာအဲနောက်ကြာဟုတ်ပြီရွှေဆောင်ဆားရည်လေးနောက်ပြရမာသာပေးရချစ်လိုက်တာတခုတော့ပြောအောင်မယ်တိလာဆရာဝိတာလီယာနည်းရုံးစင်နေပါလားမာသာပေးလာချာလိုက်မယ်ပါလားဟုတ်ပြီတော့ကမင်းစားမင်းစားလိုက်ကလောက်မခဏတော့လာချန်တော်လေးနဲ့တော့ကြည့်ကြည့်တိတ်မဲပြောရတာအန်ချင်နေအားစင်မီအန်ချင်စစ်ရှာစင်မီအန်ချင်မြန်နာမေကောင်းတယ်ဘာရစားလဲဟုတ်ကဲ့ဆရာလေးစားချင်းဆရာလေးငါကြိုက်တိရမပြောတာလေနင်တရတော့ဟဲ့ဟုတ်တယ်ငါနိုင်ရင်ရုံးအကောင်းမနော်ဘလူးကဲဘလူးพอทําไมมันก็ไม่ได้อ่ะจ้ะนี่คลีเกิร์ลเจ๋งโลโลชิเนาะอาชีพเยอะပြောมั้ยอลาเปลี่ยนมั้ยหมูซ้ามั้ยหมูนี่တော့ยังซ้ามั้ยสิงงามมั้ยอืมสิงงามจริงมั้ยตู่ๆถ้าเราไม่คลีไกลเกิร์ลเจ๋งโลโลขึ้นมั้ยทีเนาะทีแกเราสินจองပြောจ๋าอ่ะป่ะเนาะอืมน่าจะไปกูส่งไปပြောเนี่ยsharing ပြောကြ knowledge sharing ပေါ့ knowledge ပါလေနဲ့ပတ်သက်တဲ့ knowledge sharing အခြေအရေးလေးတွေခြေအနေနဲ့ဆိုင်စားလို့ကောင်းတယ်ပါလေပေါ့ဟိုတကယ်တစ်ခါကျရှင်မိန်ကလေးတွေကြီးပဲ date လုပ်တာပို့ပြီးတော့ fun ဖြစ်တယ်နော်ပို့ပို့ပါပါရှိလို့လည်းလည်းပြောချင်တာကိုပြောလို့ရတယ်မိန်ကလေးတွေဆိုတော့လေမိန်ကလေးချင်းချင်းပေါ့နော် sharing လုပ်လို့ရနော်ပြောလို့ရခြေရာဆန္ဒမှာဟိုဘာဟာလို့ဘာ family french cheese cake နဲ့ brown နဲ့တစ်ခုစီဟုတ်ကလေးကောင်းမဲ့ပုံရှောက်ကဲဒီမှာတော့မသွားရမယ်လေပြီးလို့ရှင်နေရန်တာရယ်နော်ဟာအေးတငယ်ချင်းဟဲ့ cash မပါလာဘူးမားလေအိမ်ပဲပါလာ cash မပါလာအာဟဲ့ဟဲ့
เอ๊ะให้หูน้ํามันเงินลิตรออกเนาะเอ๊ะพี่ยังหาไล่ป่ะมั้ยแล้วเสร็จที่มันเนมเมจันเนาะชื่ออะไรปะที่ค่ะที่ค่ะชื่อนี้ค่ะเย่นอกก็เลยจาดีแซ่บเชียวทําไมยาวไปงั้นมาโมเมนต์นี่พอยต์นี่ชื่อเหรอลิดิสคาวน์นี่อ่ะแพงเลยมึงโมเมนต์นี่พอยต์บลูว่ะโมเมนต์นี่พอยต์สุดางารู้มาแช่นใส่นี่มาปะสันရှင်ကိုရရဲ့ဘလို့ရှင်ပုံးဘေဖြေတာဘေပြမဲ့နေရနေပြီးတော့ပြီးတော့အေးချက်နေမှာငွေသွင်းငွေထုတ်လောက်တာနေကွာမိုးပွိုင်းနေရတယ်အဲ့မိုးပွိုင်းနေကိုငါတို့မိုးမိုင်းချမ်းဆိုင်မှာတွားပြီးတော့ပွိုင်းနေကိုလဲလို့ရှင်ကွာဒစ်ကောင့်ရရတယ်အဲ့ဆိုမဆိုငါတို့လည်းထောင်းထားရအောင်အပလီကေးရှင်းပြအောင်တရားတရားအဆင်ပြေပြီးဆိုနေမရှင်းလိုက်တော့ပြန်ပြန်လဲလိုက်လေမိုးထောင်းမှာမလားထောင်းလိုက်ကူထောင်းလိုက်ကူထောင်းလိုက် Wi-Fi ရတယ် Wi-Fi Wi-Fi ရကူထောင်းကူထောင်းလောလောဆယ်နေရှင်းလိုက်နော်อีเช่นนี่เช่นอะไรพี่ปู่เนาะอ๋อเอ็งปู่ไล่มั้ยตัวหลุเปลี่ยนๆด้วยเนาะเอ็งเล่นมั้ยอ๋อเอ็งเล่นเนาะเปลี่ยนๆด้วยเนาะเอ๋หลุกูดาวเนาะกูดาวไล่ดิตัวนี้ตัวเล่นไล่เนาะเอ๋บาสุเก็บเส้นชิมมั้ยเส้นชิมมามั้ยทําตรงนี้ไม่ไม่จ่ายไม่ไม่จ่ายแล้วแม้ทุกชั่วโมงก็ได้อิจฉาเลยอุ้มมา3รอบตอน3เนี่ยซ่าแล้วจ่ายอ๋อ2รอบตอน4เนี่ยซ่าเออๆเนสินดีเนาะอาจารย์เนสินดีก็ซ่าได้อะกูไม่ซ่าได้เดียวเองผมไม่มีความคิดสิผมไม่ผมไม่พี่ๆชินป่วยอ่ะไม่รู้จะเจอกันไหมชินแล้วไปจนไปชินแล้วอ่ะสีเนี่ยยังก้าวนะเนี่ยอะไรมาแล้วมาถองไหนเนี่ยประสันชินอ่ะตะบ่งแล้วละๆย้ายไปป่ะไอ้ตัวตะบ่งแล้วละๆย้ายไปป่ะโมเมนต์เนี่ยจ้ะรอชื่ออ่ะอาสินบีเนี่ยตูก็ดีนอกป่ะแคชไม่ไกลจ้ะตลอดๆเนี่ยๆที่แอปพลิเคชันเนี่ยไปตัวอ่ะเนี่ยตูอธิกะทุกข์กองหน้าจ้ะวินแนนี่ตัวปอนเนาะตูอ่ะล้าสาโอตูอ่ะจู่ทุบไปเลยสรแล้วเอรุตตลอดๆนี่โอสินบีเนี่ยโมเมนต์นี่เนี่ยตูๆดิสคาวน์นี่อยู่ภิยอประสันชินไล่จ้ะป่ะสินบีเลยกูโมเลยดูค่ะเนาะนี่ลิตรคู่ปูราเลยโอเคไลฟ์ซินดีลวยคู่โมเน่ทู